ကိုတင်ချိုင်နဲ့သူ့ဇနီးတဲ့မခိုင်တို့မှာသမီး၄ယောက်ရှိပြီးအလတ်မကအိမ်ထောင်ကွဲဖြစ်ပါနေ။စီးပွားရေးလုပ်ငန်းကတော့ကျက်တွန်နီကျက်တွန်ဖြူစားတဲ့ကုန်တွေကို၅ရက်ပတ်စည်းမှာလက်လီလက်ကားရောင်းတာပေါ့။၅ရက်ပတ်စည်းဆိုတာတာဝတီမျိုးရေနီမျိုးမျိုးလာမျိုးတပြေပြေနဲ့အေးလာမျိုးတို့ကိုတရက်တစ်စည်းလှည့်ပြီးရောင်းချခြင်းမှာညာပိုင်းကိုမိသားစုကျက်တွန်ရွေးရတာညင်းနေတဲ့အထီးပေါ့။နည်းနည်းစောစော၄နာရီလောက်ကြာတော့လေဈေးလဲကြတဲ့မျိုးကိုအရောက်သွားပြီးဈေးအောင်ရပါတယ်။အလောက်ကပင်မဲမဲမိသားစုစာဝတ်နေအဆင်ပြေပါတယ်။အလုံများပင်မဲလဲမခိုင်တို့မိသားစုကရွှေပေါ်ကျွန်းကိုနှစ်စဉ်နှစ်တန်းရောက်ဖြစ်ပါတယ်။တခါတရံမိသားစုအကုန်လုံးသွားဖြစ်တယ်လို့တခါတရံသားသမီးတွေနဲ့သွားဖြစ်ပါတယ်။မခိုင်ကရွှေပေါ်ကျွန်းဆရာတော်ကြီးရဲ့တပည့်ရင်းလို့ဖြစ်နေပြီးနှစ်စဉ်ဆရာတော်ကြီးမွေးနေ့ရက်စွဲဖြစ်တယ်။ကဆုံလာပြင်းနေမရောက်ခင်နှစ်ရက်လောက်ကြိုသွားကြပါတယ်။ဆရာတော်ကြီးပြည့်လုံးလုံးမမူခင်ကတည်းကရတဲ့အချိန်ထိပါမခိုင်တို့မိသားစုကဆရာတော်ကြီးရဲ့တပည့်ရင်းတွေဖြစ်တာနဲ့ညီသားကြီးငါကြီးတွေမစားပါဘူးငါသေးသေးလေးလောက်သာစားပါလေအထူးသဖြင့်ပဲမျိုးစုံကိုအများဆုံးစားပါလေဆရာတော်ကြီးကြောင်းပေါ့ဝါမှာဘာယခနယုတ်တွေရှိသလိုမခိုင်ရဲ့အိမ်ရှိပေါ့ဝါနာမှာလည်းဘာယခနတ်ဆင်နဲ့အမေနန်ဂရိုင်းမေတော်နတ်ဆင်တို့ရှိပါလေဒီနေ့နေဝင်မိုးချုပ်အချိန်လေးမှာကိုတင်ကြိုင်တယောက်ထုံးစံတိုင်းအရက်ထွေလာပြီးဆိုင်ကယ်လေးနဲ့အိမ်ကိုပြန်လာတာပေါ့အိမ်သားရောက်တော့သမီးတွေကိုဖြစ်ဖြစ်တစုံတယောက်သမို့တရဝါတဘောင်ဝင်ဖြစ်ဖြစ်အတန်ပေးပြီးကျေရတာကိုသူ့အတွက်အရသာလို့ထင်နေတာအဲ့ဒီနေ့ကသမီးတွေကသူတို့လို့သူတို့လုံနေကြတော့သူပြောစရာလိုမရှိဖြစ်နေတယ်ဟိုကြည့်ဒီကြည့်နဲ့သူ့မျက်လုံးကတစုံတစ်ခုကိုတွားမြင်နေဘာလဲဆိုတော့နေအိမ်ရဲ့ခြံပေါက်ဝပေးမှရှိတဲ့ဘာယခနတ်ဆင်မှာဘာယခနတ်ဘလူးရုပ်ဖြစ်ပါလေအရက်အရှိန်နဲ့မို့လို့ဘာဘာညာညာစဉ်းစားမနေတော့ပဲသူ့နှုတ်ကထွက်သွားတယ်ဟေးကောမင်းပါကြည့်နေတာလေမိုက်လို့လာကွာမင်းနဲ့ငါနှစ်ပန်းလုံးမလားတတိရှိလာလေကွာချမယ်စိတ်ရမ်းဝင်စိန်ခေါ်မိပါရောနောက်တည်းကိုတင်ချန်လို့ဇနီးမောင်နဲ့ခီးသွားဖို့ကိစ္စတခုပေါ်လာပါတယ်ကိုတင်ချန်ကစိုင်းကင်နဲ့လိုက်ပို့ပေးရမှာပါဒီနေရာမှာမခိုင်ကကိုတင်ချန်ထဲနှစ်ဆလောက်ပို့ရသူပါမခိုင်ကစိုင်းကင်နောက်ဘက်မှာထိုင်ပြီးကိုတင်ချန်ကမောင်းလာတာပေါ့စိုင်းကင်ကလည်းဆွဲအားကောင်းတော့ကရိယာလမ်းပေါ်မှာတဝေါဝေါနဲ့ပြေးနေပါတယ်ဒီလိုနဲ့မြို့ထွက်လမ်းကောင်းကြီးမှာပဲဘာမှတိုက်ဆိုင်ရမရှိခလုတ်ကတဲ့ချမ်းခွက်လည်းမရှိပဲဆိုင်ကဟာပြေးနေလက်ကင်ခောက်လဲပြီးလမ်းမီထိုးကြတိမ်ပါပါမခိုင်ကတော့ကရိယာလမ်းပေါ်မှာဖင်းတိုင်းရသားအလိုက်တဲ့ထိုင်လေးလေးကြပြီးဘာတန်ရမမရပါဘူးကိုတင်ကြံကတော့လူကဆိုင်ကအောက်ထက်ရောက်သွားပြီးဆိုင်ကရဲ့ break down ဖြားပိုင်းကကိုတင်ကြံရဲ့ညာဘက်တူကောင်းကိုထိုးခွဲပြတာအကြီးပြားကြီးတော့ပလက်လန်ပါပါတယ်တကောလုံးပုံးပဲ့တံရလေးရွှေပြီးသူတွေကလည်းရွှေတို့လူကလည်းလုံးဝတည်လက်နေပါတယ်ကံရောရောစွာပဲအနီးနားမှာရှိတဲ့ပုံကိုယ်တွေရောတခြားသူတွေကပါဝိုင်းဝန်းပြီးစေုံကိုအမြန်ဆုံးပို့လိုက်ရပါတယ်ကိုတင်ကြံသတိရတော့နေပြီးတော့စေုံရောက်နေပါတယ်ကံကောင်းလို့ဒူးဆန်ကျွတ်ထမသွားတာပါတံရလေးကင်းရှင်းမပြောက်သေးပဲဒူးစုကြီးဆွထားပြီးထုံနေထုံနေလမ်းရှောင်နေရပါတယ်သူ့အိမ်သားတွေကတော့စိတ်မချလို့မသွားပါနဲ့ဆိုပေမဲ့သူသွားနိုင်တယ်ဆိုပြီးဇွတ်ထွက်လာတာပါကျွန်တော်လဲကိုတင်ချိုင်မခိုင်တို့ကျေးဇူးကြောင့်ရွှေဘောကျွန်းချောင်းကိုတစ်ချိန်ရောက်ဖို့ပါတယ်အဲ့ဒီနေကစားပြီးကိုတင်ချိုင်ဟာခုထိအရင်မတော့တော့ပါဘူးပြောချင်တာကတော့မိမိတို့အနေနဲ့ယုံကြည်လို့ကိုးစားထားတဲ့ပုံကိုယ်တွေကိုမလေးမဆောင်မလုပ်ဖို့သူ့စည်းကိုစည်းနဲ့နေဖို့မယုံကြည်ခြင်းနေပါမစော်ကားမိပါစေနဲ့လို့ပြောချင်ပါတယ်ဗျာ